အသိတသိရဲ့ကြီးကျယ်ခမ်းနားမှုဆိုတာကွင်းထဲမှာကစားနေတဲ့အာကစားသမားတွေနဲ့တက်ဆိုင်တာမဟုတ်ပါဘူးကျွန်တော်တို့တဦးချင်းစီရဲ့ရှိခိုးမှုကျွန်တော်တို့ Do you pay the way? Tell me, I'll be home.